ကိုယ့်ရဲ့ရလိုတဲ့ဟာကိုသူတို့ရှိကလည်းလက်ဖြုတ်လက်ဝှက်ဖြန်ပြီးတော့တောင်းနေမှလည်းမဟုတ်ဘူးကိုလိုချင်တဲ့အရာကိုကိုရအောင်ယူတော့မှာပဲ